Namo tathā bhagavato arahato namadhan buddhadā. Namo tathā bhagavato arahato namadhan buddhadā. Namo tathā bhagavato arahato namadhan buddhadā. အဲ့တော့ဦးဇင်းတို့ဒီနေ့ဘာဝတတိထာပရမနီယာဒီတော့ကန်တို့ရောက်ပြီပေါ့နော်မနေ့ကနောက်ဥသမတိပြီးတော့ဖြစ်စီရောဖြစ်စီရောဘာတိပြီးတော့ပြီးသွားပြီပေါ့နော်ပရမနီယာဒီတော့ကန်ပေါ့ပရမနီယာဒီတော့ကန်ပရမနီယာဒီတော့ပရမနီယာစရှိတဲ့သဒ္ဒနာမှာကံကံပစ္စည်းတွေမဲ့ဒါပဲပါတယ်ပေါ့သုတ်ဆင်အားဒါပေမဲ့အရှိတူကနေပြီးတော့ဘာဝအနဲ့လိုက်လာနေတာဒီတိရောက်နေပြီရှိသေးတယ်ပေါ့နော်အဲ့ဒီအတွက်ကြောင့်ကဲဒီမှာတော့နေတဲ့သုံးနဲ့အရင်ဖတ်လိုက်ပါဦး။ So Feminia next time, detox. the dog and Romania, the dog and Bosnian Romania, Bawi, Bosnian Romania, the dog, Romania, Sashi, the Dama, Bari, now Nike, and you see the ODPE. ODPE. Romania again. Be a Mosau, Mosquita. အဲ့တော့ဒီမှာတော့ရမဏိယဒီတော့ကရမဏိယအစရှိရမဏိယအစရှိတဲ့တရဏောမှာကံပစ္စည်းသက်မယ်လို့သူပြောတာပေါ့နော်။ကဲဒါဆိုလို့ရှိရင်ဟိုကျွန်တော်ဟိုဘုဒ္ဓအရင်ကြည့်အောင်ပေါ့နော်။ဘုဒ္ဓရမဏိယဒီတော့ကံ ਨੇ ရမဏိယအစ်စေဘောမှာဒီတော့ရမဏိယဒီတော့ဖွင့်တာပေါ့။ကံကိုကြတော့ကံပစ္စည်းရောဟောဒီပေါ့။လိုက်လာတဲ့ဥစ္စာကြတော့ဘာဘတ်ထေကြတော့တတ္တဘာဝအစ်စေတသမေအထေပေါ့။ဒီလိုပဲပေါ့နော်။ကဲကိုရနောဒီမှာဗျာဒီသုတ်ဆင်တဲ့ဝုဒ္ဓိနဲ့ကိုပါဠိဆိုလိုက်ပါဦးပြီးတော့ဝုဒ္ဓိရဲ့အနက်ကိုဝုဒ္ဓိရဲ့အနက်ကိုဆိုလိုက်ပါဦးဒီမှာဗျာရမဏိယဒိတောကံရမဏိယအေစေဝမာဒိတောကံပစ္စယောဟောတိတတဘာဝောအေစေတတမေအထေဟောအဲ့ဒီမှာကျတော့တတသူဘောအနက်ဟမ်တတထုသူဤဘာဝောအဖြစ်တည်ဤတိအိစေတသမေအထေဤတိအိတသမေအထေပေါ့ဒီမှာဤတိဤတောဤသောစဤတိသောဤတိဘာဝောအဖြစ်တည်ဤတိအိစေတသမေအထေဤအနေ၌ရမဏိယအိစေဝါမာတိတောရမဏိယအစရှိသောရမဏိယသရှိသောတဒါမှာပရိနောက်၌ကံကံပစ္စည်းဟာကံကံပစ္စည်းသည်ဟောတိဖြစ်ပါဗျာကံကံပစ္စည်းသည်ဟောတိဖြစ်ပေါ့အဲ့တော့ရမဏိယသရှိတဲ့တဒါနာမှာဘာဝအ내မှာတတ္တဘာဝအ내လို့ဘောအ내မှာကံပစ္စည်းသက်ပဲပေါ့ကံမှာနာနုပံပါတဲ့အတွက်ကြောင့်အဲ့ဒီနာနုပံပါတဲ့အတွက်ကြောင့်ဒီမှာရမဏိယသာပေါ့စလုံးသိအရမဏိယသာဆိုပြီးတော့ရမအဝုဒ္ဓိမပါဘူးပေါ့ဒီတတိပုဖြစ်သွားတဲ့အခါမှာတော့ရမဏိယကံလို့ဖြစ်သွားတာပြီးကံဆိုတဲ့နာနုပံပါတဲ့ပစ္စည်းကြောင့်ဒီမှာအဝုဒ္ဓိရောက်သွားတာဒါပဲထူတာပေါ့ရမဏိယမဘာဘောရမဏိယကံအဲ့တော့နာနုပံကိုခြေလိုက်ပြီဆိုလို့ရှိရင်ရမဏိယကလို့ဖြစ်မှာပေါ့အဲ့ဒီအခါမှာဒါကိုအဝုဒ္ဓိပြုလိုက်တယ်ဆိုလို့ရှိရင်ရမဏိယကလို့ဖြစ်မှာပေါ့အဲ့ဒါမှာနာငယ်သေးတဲ့ဒီဘက်ကိုအံပြည့်တယ်ဆိုလို့ရှိရင်ရမဏိယကံလို့ဖြစ်မှာအဲတမိုက်တော်အင်းမြင့်ရမဏိယကံဝိဇုဆိုအနက်ပေးပုတ်ခွဲပြီးတော့ရုတ်တက်လိုက်ပါဦးဒီမှာဗျာရမဏိယကံရမဏိယတဘာဝရမဏိယကံရမဏိယတမွေးလျော်ပွဲဤဘာဝအဖြစ်တည်ရမဏိယကံမွေးလျော်ပွဲအဖြစ်ရမဏိယကံရမဏိယကံကိုငံကိုရမဏိယကံကရမဏိယပုံနဲ့ရမဏိယပုံနဲ့ကံပစ္စည်းပေါင်းထားသောဘာဝတတိပုံတိရမဏိယကံကို
Ramaniyata bhavo hu tate vajati Ramaniyata muiliopwe i bhavo apheti Iti ati i anena Ramaniyati do gang do topi Ramaniyata nao bhava anena Kampyasite bhiya dita Vipadiyo loba sa hu do to nai dita tata po phi Yandarabhubhin, tate ita vipata agon bhava pautuku chi, suruji. Now, tita no lopan hundo tophin, na nupan gu chi, suruji, remaniya, ganga na chi lai me. Now, vodaji tarata wa, tan yogan tata tani sa hundo tophin, rai agon, Awodipyu nabiyo nanuban chibin kasi yamshiyo Ramaniya ka lupshya dame piya Ramaniya ka su yin tatita nangye tite tiwipaku ampyu Ramaniya ka nga piwa piya Ramaniya ka nga piya Ero, tamay donye su lai takao su lai bao Ramaniya ka Tema piya Ramaniyakan, Ramaniyata pao, Ramaniyakan, Ramaniyata muiliyowe i pao apcheti, Ramaniyakan muiliyowe i apcheti, Ramaniyakan ga, Ramaniyapo ne, na vizi pao taato, pao atate poti, Ramaniyakan, Ramaniyakan go, Ramaniyata pao, o tate wajati, Ramaniyata muiliyowei i bao apcheti iti eti i anena Ramaniyati do gen udo to pin bo anena Ramaniyata nao na pisi te Ti ten vipati lo Pabisi Ramaniyati do gen udo to pin Ramaniyata nao gen pisi te Titan vipati yo lo pasa tong nai shi to titan tata po pin. Tate i vipan ne, ta tate i vipan ta agon ne bawa po to go chi. Titan no lo pen udo to pin na anu pen go chi. Oda di tarata wa, tayo kanta ta ta ni sa udo to pin rai ago ao di piu. Ya kwen chi ka. Ramani ya ka. Nenge tita ten udo topi tivipako ampyu. Ka kwen chika Ramaniya ganga bhi bhaabya. Ji Ramaniya ganga bhi. Tawain tomo. Manu nye ganga bhaabu ne bhaabya si paong daale. Manu nye po nge kabya si paong daale. Bhaabu le. Manu nye. Manonya bone can be seen bona bona, and a boomer who are a woody machine bona, can manu and bada be see John Woody down here bona. Get a solution to my Manonya gangu, we do so, and the baby could be your dwell about Manonya ta, power, Manonya can, Manonya ta, get up where he power. Why would you guess with them or would you guess with them? Manonya, Manonya, Manonya. Manonya ta bao manonya ka. Manonya ta neta pwee bao apiti manonya ka. Neta pwee apiti manonya ka ka manonya po ne. Kampyasi bao na do. Bawa ta te di. Manonya ka ko manonya ta bao mu ta te wa cha te. Manonya ta. Neta pwee bhaavo apheti iti yati iya nena Ramaniyati to kenhu to tophi bhaava nena Ramaniyata nao kenpye si te Titan vipati yodo basa tona si to Titan tata apophi tadei vipa bhaava pote ta agon ko chi Titan nolo pang hudo tophi na anu pang ko chi Udari terata wa tayongan tata tani sa udo topi Mai agu ao dipyu Nenge tite tiwipaku Ampyu manonya ganga pi bambi Manonya ganga pi Dasarushin ao uzinu
ဒါလွယ်ပါတယ်ပေါ့နော်ကံပစ္စည်းရဲ့အကျုပ်တွေအဲ့တော့နာနုပံပါတဲ့ပစ္စည်းကြောင့်ဝုဒ္ဓိပြုတဲ့ပုံစံတွေပေါ့နော်ကဲရူပတ္တိတစ်ချက်ကြည့်အောင်အဲ့တော့ရမဏိယဒီတော့ကံရမဏိယအစ္ဆောအမတိတော့ကံပစ္စည်းဟောဒီတဲ့အဲ့တော့သူကဘာထုလာလဲဆိုလို့ရှင်အာတတတာစဘာဝတိတဲ့အဲ့တော့ရမဏိယစရှိတဲ့ပုံမှာတတပစ္စည်းတာပစ္စည်းသက်ဖို့လိုလာတယ်ဆိုလို့ရှင်လည်းအဲ့ဒါဒီပြင်ရမဏိယဒီတော့ကံနဲ့လက်ရမှာပေါ့ရူပတ္တိအလိုဆိုလို့ရှင်ကိစ္စအလိုကြလို့ရှင်တော့တတပစ္စည်းမှန်သည်မြတာပစ္စည်းမှန်သည်မြနေရတတတာဘာဝီတူးသုံးတယ်ပဲတဲ့မှာပေါ့ရူပတ္တိအလိုဆိုလို့ရှင်တော့ရူပတ္တိကအဲဒီတတပစ္စည်းတာပစ္စည်းဆိုလို့ရှင်ရမဏိယဒီတော့ကံနဲ့ပဲအောင်ပေါ့နော်အဲ့တော့ရမဏိယသဘာဝရမဏိယကံအဲ့တော့တတပစ္စည်းမှာဆိုလို့ရှိရင်တော့ဝုဒ္ဓိမပါတော့ဘူးပေါ့နော်ရမဏိယတံလို့ရမဏိယတာလို့ဒီလိုပဲရှိရအောင်ပေါ့နော်အဲ့တော့အေဝံမနုညကံမနုညတံမနုညတာတဲ့ပိယရူပကံအာပိယရူပကံပိယရူပတဘာဝပိယရူပကံပေါ့နော်ပိယရူပတံပိယရူပတာကလျာဏကံကလျာဏကံကလျာဏတံကလျာဏတာပါတော့ပေါ့စောရကံစောရိကာအာဒါကြတော့စောရကံစောရိကာလို့လည်းရှိတယ်ဆိုတဲ့ပုံစံပြတာပေါ့နော်စောရတံစောရတာအတ္တကံအတ္တတံအတ္တတာအစ္ဆတိပေါ့အဲ့တော့ဒီမှာယုတုသိမရှိပါဘူးပေါ့နော်အဲ့တော့ဒါဆိုလို့ရှိရင်ဘာဝတတိပြီးစေပေါ့အဲ့တော့ဘာဝတတိမှာကိုယ်ကတော့ပစ္စည်းဘယ်လောက်လို့ဘာဝတတိမှာပစ္စည်းကနေရတတတာရဲ့ကံရဲ့နေရတတတရဲ့ကံရဲ့နာရဲ့ဆိုတော့ငါပစ္စည်းပါဗျာဒီမှာဟင်ငါပစ္စည်းသိချပြီလားသူ့တတဟိုနေရတနေရတို့ကဲနေရတတနာစမ်းဖို့ဆိုလိုက်မယ်အပေါ်မှာနေရတတနဲ့တတနာနေရကံနာတာမှတ်ပါဘာဝဒီဒီမှာဒီမှာနေရတတနေရတတနဲ့တတနာနေရကန္နတာမှတ်ပါဘာဝဒီခုနှစ်ပစ္စည်းပါဗျ။ခုနှစ်ပစ္စည်းကဲတမိုက်တော်မူတမောက်ပြန်အဲ့ဒီခုနှစ်ပစ္စည်းကိုဦးဇင်းကပစ္စည်းပြောမယ်တမိုက်ရသုံးစင်ပြောမယ်နော်။နေရပစ္စည်းနေရတတတာဘာဝေတုတတပစ္စည်းဟာနေရတတတာဘာဝေတုရဲ့နောက်မှာသူတတာရဲ့ဟမ်တမိုင်တတကဘာကြီးလို့ဒါကသူတတာမှာတတပါပေးတာလို့ပြောတတနာမို့တတနာတတနာမို့တတနာပါလားဟိုကဟိုကဒီမှာဒီမှာပြီးတော့ဟိုကယူပန်းတိတ်တိတ်နဲ့ပေါ့နော်ဟိုကတတနာအဲ့ဒါဆိုရင်နေရတတတာဘာဝေတုပဲခင်ဗျာဘာဝေတုတတနာတတနာကဟောနေရတတတာဘာဝေသူသုံးနာရှိတော့သူတတာဖြစ်နေရပစ္စည်းနေရကနေရကဟောနေရကလည်းသူတတာနဲ့ဗျာသူကတော့ဘာလို့မှပါလဲဆိုလို့ရှင်ယောဂဝိပါကဟောယောဂဝိပါကလည်းဗျာဟောယောဂဝိပါကဟောတကထနဲ့လားတမိုင်တတနာကသူတတာမဟုတ်အဲနေရကသူတတာမပါဘူးဗျာနေရကသူတတာမှာပါတယ်ဗျာပါတယ်ဒီပါတယ်သူတတာမှာတတနာနဲ့ဥပဒိရအလိုကြလို့ရှင်ကိစ္စမှာကြတော့တတနာတဲ့ဒီနေရကြတော့အာနေရကြတော့နေရဥပဒိရကြလို့ရှင်တတနာရောနေရရောဖြစ်သွားမလားဖြစ်မှာတတနာပစ္စည်းတတနာပစ္စည်းနေရပစ္စည်းပေါ့နော်နေရပစ္စည်းနေရပစ္စည်းအဲ့တော့အဲ့ဒီမှာယောဂဝိပါကကြတော့ယောဂဝိပါကကနေရပစ္စည်းနဲ့အဲတမိုင်းယောဂဝိပါကနေရပါအယူကဝိပါကနေရပစ္စည်းနဲ့ပဲနေရတတ်တာပဲသူကယောဂဝိပါကကြတော့သူကအဓိကဘာလဲဆိုလို့ရှင်ဘာဝအဲ့မဟုတ်ကံမအနဲ့နဲ့ပကံအနဲ့အဲ့ဒါထူတာပဲကံအနဲ့ဘာဝအနဲ့မဟုတ်တော့ဘူးယောဂဝိပါကကြတော့
ကံအနေနဲ့တကက်တဲ့မှာနေရာစရှိတဲ့ပစ္စည်းတဲ့နေရာစရှိတဲ့ပစ္စည်းဒီဥပဒေပြပြတာနေရပါတယ်နေရပါတယ်နေရပါတယ်ပါထင်ပါထင်ရန်တို့ကကြတော့ကံမနဲ့မှာပါထင်ရန်သက်တာကံမနဲ့မှာနေရပစ္စည်းသက်ပြီးတော့ပါထင်ရန်လို့ဖြစ်တာလေအဲ့တော့ဒီထဲမှာတော့အဲ့ဒီဟာကိုယောဂဥပါကသွားမပြောနဲ့ပေါ့နော်ယောဂဥပါကသိချင်မှတရားမှာကံအနေနဲ့တက္ကဋ္ဌနဲ့မှာနေရစရှိတဲ့ပစ္စည်းနေရစရှိတဲ့ပစ္စည်းမှာပစ္စည်းနေရစရှိတဲ့ပစ္စည်းသက်တယ်လို့သူကပြတယ်အဲနေရပစ္စည်းဆိုတဲ့အမှာတကယ်တမ်းဖော်ရင်တော့နေရတတအကုန်လုံးနေရတတတဏနေရတတတတတဏနေရအဲ့ဒါအကုန်လုံးဒီဘာဝအနေနဲ့လည်းမှာတက်တယ်ပါဝအဘောကံနဲ့နဲ့တက္ကဋ္ဌနဲ့မှာတက်တယ်ဘုရားကကြတော့အဲ့လိုသိချမှန်ပါဘောနော်အဲ့တော့ဒါဆိုလို့ရှိရင်နေရသည်တတဏနဲ့နေရကရူပတ္တိအလိုကြတော့တုတ္တရာနဲ့ကိစီရူပကိစီအလိုကြလို့ရှိရင်တော့တုတ္တရာတတဏပစ္စည်းအဲ့တော့ကံကံကဘာပစ္စည်းကံတဲ့ကရမဏိယတိတော်ကံနာနာကနာဝိသမာတိဟိတာတာကနဲ့တာကနေရတတတာပါဝေတုနေရတတတာပါဝေတုအဲ့တော့ဆယ်တော့တော့သူကကာယံကြီးအောင်တော့ပစ္စည်းကိုအာပစ္စည်းကိုဒီတိုက်ထားလိုက်တယ်ပေါ့နော်သုံးစင်တိုက်တော့မဟုတ်ဘူးပေါ့နေရတတနဲ့တတနနေရကန္နတာမှတ်ပါဘာဝတိအဲ့တော့လင်ခွဲပြတာကြတော့နာနဲ့နေရနေရတတတနပေါင်းယူကံဆုနှပုံးလေ၌တာတက္ကဋ္ဌ၌တက္ကဋ္ဌနဲ့သမုဟတာဘာဝတာလေမာအဋ္ဌိမြဲဒီလေသတ်မှတ်တာရေဘူရတွေပဲမှတ်ရမှာပေါ့နော်အဲဒီမှာတော့အခြေပြုမှာကြတော့အနေရတတတဏတတဏပစ္စယဆိုဤသုံးလုံးနဘုံဧကံမြဲအဲတော့ဒီနေရပစ္စည်းတတပစ္စည်းတတဏပစ္စည်းဒီသုံးခုပဲနဘုံဧကံနဘုံလေမာဖြစ်တယ်ပေါ့နောက်တပစ္စည်းဆိုလို့ရှိရင်လည်းအဋ္ဌိလေကျန်တဲ့ဟာဆိုလို့ရှိရင်ဟိုမှာခုနှစ်ပစ္စည်းဆိုလေးပစ္စည်းမှတစ်ပါးကျန်တဲ့လေးပစ္စည်းမှတစ်ပါးဆိုသုံးပစ္စည်းကျန်ပါပေါ့အဲ့ဒီပစ္စည်းတွေဆိုလို့ရှိရင်တော့လေးသုံးပါလို့ရှိနေပါတယ်လို့ပြောအာဆောင်ဘူကတော့နှမျိုးစလုံးမှတ်ထားပါကြအောင်ပေါ့နော်ဒါကလည်းဒီလေးသုံးပါခွဲပြတာကြတော့ဒါကတဏီပေါ့နော်အဲတဏီဒါပထမလားလေဒီပထမလားဆောင်ဘူဟိုဟိုဖြစ်လို့ဉာဏ်ထက်ပေးတာပေါ့နော်အဲ့တော့ဒီမှာရားမှာကြတော့ဒီဆောင်ဘူပစ္စည်းအရေးအတွက်ဒီဖို့အတွက်နေရတရနဲ့တတနာနေရကန္နတာမှတ်ပါဘာဝတိဒီတစ်ခုရဲ့နောက်တစ်ခါခြေပြုပါနေရတတတတနာပစ္စယဆိုဤသုံးလုံးနဘုတ်ဧကံမြတ်တာပစ္စယံတာအဋ္ဌိတာကျွေးမှာသုံးလေးပဲဒါရမှာပေါ့ကဲဒါဆိုလို့ရှိရင်တော့ဦးဇင်းတို့ဘာဝတတိပြီးစီပေါ့ဘာဝတတိပြီးတော့ဦးဇင်းတို့ဈာန်တရားပြီးတော့ရူပတတိမှာခြေပြုမှာရူပတတိမှာသူဘာသုံးလဲဆိုလို့ရှိရင်ဝိသေသတတိလို့ပြောမှာနော်အဲ့ဒါအဲ့ဒီဝိသေသတတိနဲ့အဆိုင်တဲ့သူကိုပေါ်အောင်ပေါ့နော်ဝိသေသေတရတမိသိကိရိဋ္ဌာအဲဓမ္မိုက်တော့နဲ့သုံးနဲ့ဆိုလိုက်ပါဦးဓမ္မိုက်သုံးနဲ့ဆောင်မရှိဘူးလားအဲဒီမှာဟုတ်ရှိပြီဖေရပြီဖေဆရာမကျဒီမှာဝိသေသေတရတမိသိကိရိဋ္ဌာဝိတေတိဝိတေတာအနေ၌တရတမိတိကိယိဋ္ဌာတရပစ္စည်းတမပစ္စည်းအဋ္ဌိကပစ္စည်းဟုတ်လားဗျာအဋ္ဌိကပစ္စည်းအဋ္ဌိကပစ္စည်းတမဗျာအဋ္ဌိကပစ္စည်းဣယပစ္စည်းအဋ္ဌပစ္စည်းတို့သည်ဟွန်တိဖြစ်ကုန်၏ပါပတရောပါပတမောပါပိတိကောပါပိယောပါပိထောစသည်သည်ပါဗျာအဲ့တော့ဦးဇင်းကဟုတ်လားအဲ့ဒီမှာပါအဲ့တော့ဝိသေသနဲ့မှာတရပစ္စည်းတမပစ္စည်းဣတိကပစ္စည်းဣယပစ္စည်းဣဋ္ဌပစ္စည်းပစ္စည်းဘယ်နှခုလို့ပစ္စည်းရနှစ်လေးငါးခုရငါးပစ္စည်းတက်တယ်ပေါ့နော်ငါးပစ္စည်းတက်တယ်အဲ့တော့ဒီမှာတော့ဝိသေသအနေနိုင်လို့ပြောပေါ့နော်အဲ့တော့ခြေပြုပါဦးဇင်းအောက်အမှတ်ချက်တွေပါတယ်ဟိုစာရွက်ကဟိုဟာဒီမပို့ထားမိဘူးအဲ့တော့
စာအုပ်မှာပဲကြည့်လိုက်ပါတော့စာအုပ်ဆိုလို့ရှိရင်တော့ခြေပြုစာအုပ်519မှာဝိသေသအနေဆိုတာထူးတယ်ဆိုတာကောင်းတာထူးတာရောမကောင်းတာထူးတာရောနှစ်ခုစလုံးဝိသေသထဲပါမှာပေါ့နော်အဲ့တော့အဲ့ဒီအတွက်ကြောင့်ဆယ်တော်ကဗာရေးထားဆိုလို့ရှိရင်အကောင်းကိုအဖြစ်သူတစ်ပါးထဲထူးကဲခြင်းမကောင်းကိုအဖြစ်သူတစ်ပါးအောင်သူတစ်ပါးအောင်ထူးကဲဆိုးွားခြင်းဟုတ်တယ်ဝိသေသအနေကိုဆိုရသည်အဲ့တော့ကောင်းတယ်ဆိုလို့ရှိရင်တော့အထက်နဲ့ပြောတော့ပေါ့နော်ဆိုးွားဆိုအောင်ဟုတ်ပြောရုံညံ့တယ်ဆိုလို့ရှိရင်အဲ့တော့ဆိုလိုတာကကောင်းတယ်ဆိုလို့ကောင်းတဲ့အချက်မှာဆိုလို့ရှိရင်လည်းအလွန်အကျွံပန်လွန်ပြီးတော့ဖြစ်တယ်ဆိုလို့ရှိရင်လည်းအဲ့ဒါဝိသေသတာဆိုးတယ်ဆိုလို့ရှိရင်လည်းသူတို့ပါတဲ့ကိုပဲလွန်လွန်ကဲကဲကိုပဲဆိုးရွားနေတယ်ဆိုလို့ရှိရင်မကောင်းတဲ့ဘက်မှာဆိုလို့ရှိရင်လည်းဒါဝိသေသပဲပေါ့နော်အဲ့တော့ဒါဝိသေသဆိုတဲ့ဥစ္စာကကောင်းတာချင်းဝိသေသဆိုလို့ရှိရင်ဦးဇင်းတော့ကောင်းတယ်လို့ပဲထင်လားအဲ့တော့မဟုတ်ဘူးကောင်းတာချင်းကောင်းတာတယ်မဟုတ်ဘူးဆိုတာပြလို့တဲ့အတွက်ကြောင့်ဆယ်တော်ကဒီလိုပြတာပါနော်အဲ့တော့ကဲဒါဆိုလို့ရှိရင်ဝိသေသသဘောအဲ့လိုပြင်ရရပြီပေါ့နော်ကဲဒါဆိုလို့ရှိရင်ဦးဇင်းတို့ဟောသွားအောင်ကိစ္စပါဠိအဲ့တော့ဝိသေသအနက်မှာတရပစ္စည်းဓမ္မပစ္စည်းဣတိကပစ္စည်းဣယပစ္စည်းအိဋ္ဌပစ္စည်းသက်တယ်ဒီလိုမှတ်တာပေါ့နော်အဲ့တော့ကိစ္စပါဠိသွားအောင်ဝိသေသတရဓမ္မိသိကိရိဋ္ဌာတဲ့ဝိသေသတ္ထေတရဓမ္မဣသိကဣယဣဋ္ဌဣစေတိပစ္ဆယဟွန်တိအဲ့တော့ဝိသေသကိုကြတော့ဝိသေသတ္ထေလို့ဖွင့်ပြတယ်တရဓမ္မိသိကိရိဋ္ဌာကိုကြတော့သူဒီဟာကိုပဲပုတ်ဖြတ်ပြီးတော့တရဓမ္မဣသိကဣယဣဋ္ဌဣစေတိပစ္ဆယဟွန်တိဒီလိုဆိုလိုက်ပေါ့ကဲတမိုင်းတော်မြင့်လှုပ်စင်တဲ့ဗုဒ္ဓိနဲ့ကိုပါဠိဆိုလိုက်ပြီးတော့ဝုဒ္ဓိကိုအနက်ဆိုပါဦးတမဗျာဝိသေသတရတမိတိကိယိထာဝိသေသတိတရတမဣတိကဣယဣထဣစေတိပစ္စယဟွန်တိနက်ကကြတော့ဝိသေသတိဝိသေသအနေ၌တရတမဣတိကဣယဣထဣတိတရတမဣတိကဣထဣယဟုကုန်သောဣတိပစ္စယဣပစ္စည်းတို့သည်ဟွန်တိတက်ကုန်ဤပါဗျာအဲတူတူပဲပေါ့နော်အာသုံးနဲ့နဲ့ဒီဝတိရဲ့ကစီဝတိနဲ့ကတူတူပဲဒါဆိုလို့ရှိရင်အဲ့တော့အောက်ကကြတော့ဝိဇုဆုပြပြီပေါ့နော်ပါပတေရောသဗ္ဗေဣမေပါပါအယမိမေတံဝိသေသနာပါပောတိပါပတေရောအဲ့တော့ကစီဆရာကတော့ဟိုဒီဝိဇုတွေပြတဲ့ခါမှာတချို့အရာတွေပေါလင်းအောင်ဒိဗေတွေပေါလင်းအောင်ပြည့်စုံပြတယ်အဲဒါပေမဲ့ဦးဇင်းတော့ပါပတရောကြည့်ပြီးတော့ဒီဝိဇုထဲမှာဘယ်စကလုံးဒီပုံကိုပြတယ်ဘယ်စကလုံးဒီပစ္စည်းရဲ့အနက်ကိုပြတယ်ဆိုတာကိုဦးဇင်းတို့ရှားအောင်ပါเนาะအဲ့တော့အပေါ်မှာတုန်းကမနုညတ်လာဘာဝမနုညကံမနုညတ်လာဘာဝမနုညကံတမိုင်းတော်နေလဲပြမပါအဲ့တော့မနုညကံဦးဇင်းတို့ဝိဇုဆိုတဲ့အခါမှာမနုညံ့တာပါဝမနုညကံလို့ပြောတယ်အဲ့တော့ပုတ်ကိုပေါင်းထားတဲ့အခါမှာဦးဇင်းတို့ကမနုညကံမှာမနုညပုတ်နဲ့ကံပစ္စည်းပေါင်းထားတယ်လို့ပြောတယ်အဲ့တော့မနုညပုတ်ဒီဝိဇုထက်ကဘယ်ပုတ်ကိုကြည့်ပြီးတော့ဒါမနုညလို့သိရတယ်လဲဆိုလို့ရှိရင်မနုညတာပါဗျာမနုညတာကိုကြည့်ပြီးတော့ဒါမနုညပုတ်နဲ့ပေါင်းထားတယ်လို့သိရတယ်အဲ့တော့ကံပစ္စည်းလို့ပြောတယ်ကံပစ္စည်းဒီဘဝအနက်မှာပစ္စည်းရဲ့အနက်ပြတာကဝိဇုထက်ကဘယ်ပုံနဲ့ပြလဲဆိုလို့ရှင်ဇုကဘာဝဘာဝနဲ့ပြတာဒါဒီကံပစ္စည်းဒီဘာဝနဲ့မှာသက်တယ်လို့ဒီလိုသိရအဲ့ဒီမာနုညကံကိုနီးမိပြီးတော့အခုပါပတမောမှာသူဝိဇုကစီဆရာဝိဇုဆိုပြတာပြီးသဗ္ဗေဣမေပါပါအယံဣမေတံဝိသေသနာပါပောတိပါပတရောလို့ပြောတယ်အဲ့တော့အဲ့ဒီပါပတရောမှာအရင်ဦးဆုံးဘာပုံနဲ့ဘာပစ္စည်းပေါင်းထားတယ်လေအဲ့ဒီပေါင်းထားလဲလို့ပြောတဲ့ပုတ်ကဝိဇုထဲမှာဘယ်ပါဠိနဲ့ပြတယ်လဲအပစ္စည်းဆိုလို့ရှိရင်ဒီပစ္စည်းကဘာအနဲ့မှာသက်တယ်ဆိုလို့ရှိရင်အဲ့ဒီပစ္စည်းရဲ့အနဲ့ကိုဘယ်ပုတ်နဲ့ပြလဲလို့ရှားစမ်းပါဦးပါပတရောမှာဘာပုတ်နဲ့ဘာပစ္စည်းပေါင်းထားတယ်လဲအရင်ခွဲပြပါဦးတမပါပါပတရောမှာပါပပုတ်နဲ့တရပစ္စည်းနဲ့ပေါင်းထားတာပါဗျာပါပပါပပုတ်နဲ့တရပစ္စည်းပါပတရောပစ္စည်းတော်ဝိသေသတည်းပါဗျာအဲပါပပုံနဲ့တရပစ္စည်းပေါင်းပါပပုံနဲ့ပေါင်းထားတယ်ဆိုတာဒီအဲဝัจจတွင်းကဘယ်ပုတ်ကိုကြည့်ပြီးတော့ပြောတာပါပါပါဗျာမဟုတ်ဘူးဟုတ်ပြီလားဗျာပါပါပါပေါ်တိဟုတ်ဘူး
ပါပေါ်ကိုကြည့်ပြီးတော့ပြောရမှာเนาะပါပေါ်တင်မှာအဲ့တော့တရပစ္စည်းတွေဝိသေသအနေမှာသက်ထားတယ်ဆိုတော့ဘယ်ပုကြည့်ပြီးတော့ပြောရလဲဝိသေသနာဝိသေသနာကိုကြည့်ပြီးတော့ပြောဒါဆိုလို့ရှိရင်တကယ်အဝိဇ္ဇစစ်တွေပါလဲဆိုလို့ရှိရင်ဝိသေသနာပါပေါ်ပါပတရောဝိသေသနာပါပေါ်ပါပတရောမနုညတပါပေါ်မနုညကံဝိသေသနာပါပေါ်ပါပတရောအဲ့တော့ကဲအဲဒီနားလေးမှာအရေးလိုက်မယ်မနုညတဘာဝမနုညကံနာမဥစဉ်ရေးလိုက်မယ်ပေါ့နော်ဝိသေသနာပါပေါ်ပါပတရောအဲ့ဒီဝိဇုံတစ်ခုအသွားလာပါထုလို့ဝိသေသနာအရှိမထားတာအဲ့လိုအဲဘလို့ပထမဟိုဟာရုံးကပုတ်ဟိုဟာဥမာမနှုံညတ်တာဆိုမနှုံညတ်တာကိုရှေ့မှာထားပြီးဘာဝတတိဟိုဟာကနောက်ဖက်မှာထားတာဆိုလိုတာကပစ္စည်းရဲ့အ내ကိုပြတဲ့ပုတ်ဒီနောက်မှာနေတယ်ပေါ့နောက်မှာနေမှဗျာနောက်မှာအဲနောက်မှာနေတယ်ဣဒံဆိုလို့ရှိရင်လည်းအာသူကရတ္တဣဒံသောကရံဆိုလို့ရှိရင်လည်းအဲ့ဒီမှာသက်ထားတဲ့ပစ္စည်းရဲ့အ내ဒီဣဒံနဲ့ဆိုတာဒီနောက်မှာဗျာပစ္စည်းရဲ့အ내ကိုပြတဲ့ပုတ်ဟာနောက်မှာနေတယ်နောက်မှာနေဟုတ်တယ်မလားဟုတ်ပါတယ်ပြန်ပါဗျာနောက်မှာနေတယ်အာနောက်မှာနေတယ်အဲ့တော့နောက်မှာနေတော့ပစ္စည်းသက်တော့ဥစဉ်တော့ဒီဘဝနဲ့မှာသက်လို့တော့ဒီပစ္စည်းရဲ့အ내ကိုလည်းပုံလင်းရှေ့ဖို့ရဲ့ဝိပတ်အ내ကိုလည်းသိအောင်ဆိုပြီးတော့ဒီနားလေးမှာကံပစ္စည်းသက်တာပေါ့နော်ဒါကံပစ္စည်းရဲ့ဒီလိုသက်အဲ့ဒါကိုပဲမနှုံညပုံနဲ့ဘဝနဲ့နှစ်ခုကြားမှာသက်တဲ့အတွက်ကြောင့်သူ့ကိုဒီတတိပစ္စည်းသက်နည်းကိုဘာလို့ပြောရလဲဆိုလို့ရှင်ဒီပစ္စည်းသက်နည်းဆိုင်တန်နည်းလို့ပြောရပါတော့အဲ့တော့ရှေ့ဖို့ရဲ့အ내ကိုလည်းပါဝင်အောင်နောက်ဖို့ရဲ့အ내ကိုလည်းပါဝင်အောင်အလယ်မှာသက်တဲ့အတွက်ကြောင့်တတိပစ္စည်းတွေကဆိုင်တန်နည်းလို့သက်တယ်လို့ပြောတာပါတော့အဲ့တော့ဒီမှာကြားလို့ရှိရင်ဘောအခုကအစနဲ့သွားတဲ့ပုံစံလွဲတော့လို့ပြောရပါတော့ပစ္စည်းအ내ကိုပြတဲ့ပုံကရှေ့မှာနေတယ်တကယ်အပုကပေါင်းထားတဲ့ပုံကနောက်မှာနေရဆိုတော့သူ့ကိုကြားလို့ရှိရင်အဲ့ဒီတရပစ္စည်းကတကယ်လို့သာဒီနားမှာသက်မယ်ဆိုလို့ရှိရင်အလယ်မှာသက်တယ်ဆိုလို့ရှိရင်တရပါပေါ်လို့ဖြစ်မှာအဲ့တော့သူ့ကိုကြားလို့ရှိရင်ဘယ်မှာသက်လဲဆိုလို့ရှိရင်ပါပပုံတော့ဝိသေသအ내မှာသဲလို့ဒီလိုလုပ်တယ်အဲ့ဒါပြီးတော့မှဒါကိုခြေရမှာပေါ့အဲ့ဒါမှပါပတရဖြစ်တယ်အဲ့တော့သူ့ဆိုလိုတာသူ့မှာကြလို့ရှင်ဥစဉ်တို့ပစ္စည်းသက်တဲ့တတိပစ္စည်းစိုက်ထန်နီးဆိုတဲ့ဥစ္စာလွဲသွားပြီပေါ့နော်အမှတ်ချက်နဲ့မညီတော့ဘူးပေါ့နော်အဲ့တော့တတိစိုက်ထန်နီးဖြစ်ရင်ဒီနားမှာသက်မှာရမှာလीအလယ်မှာသက်မှာရမှာအခုကကြတာမဟုတ်ဘူးပါပပုံတော့ဝိသေသအ내နဲ့တရပစ္စည်းသဲလို့ဒီမှာဆိုရမှာအဲပြီးတော့မှဝိတဲ့ဝိဘဝိသေသပုဒ်တို့ကိုခြေဆိုလို့ရှိရင်ပါပတရဖြစ်ပါလေပါမတရဖြစ်ပါအဲ့ဒီအတွက်ကြောင့်တတိပစ္စည်းဆိုင်တန်နီးတွေဝိသေသအ내မှာဆိုလို့ရှိရင်တော့တတိပစ္စည်းဆိုင်တန်နီးလို့ယူလို့မရဘူးနော်တတိပစ္စည်းဆိုင်တန်နီးဆိုတဲ့ဥစ္စာတွေဝိသေသတတိကိုကြည့်တယ်ဆိုလို့ရှိရင်တော့ဝိသေသတတိကိုကြည့်တယ်ဆိုလို့ရှိရင်တော့ရေဘူရသဘောလို့မှန်ပါနော်အဲ့တော့ဒါဆိုလို့ရှိရင်ဦးဇင်းတို့ဝိဂျိုဟုတ်ကဲ့စီပြထားတဲ့ဝိဇ္ဇူတိုက်တော့ဆိုမှာပေါ့လေသဗ္ဗေဣမေပါပါအယမိမေသံဝိသေသနာပါပေါ်တိပါပတရောအဲ့ဒီအထက်မှာမှဦးဇင်းတို့တကယ်လို့ရုပ်တွေ့တဲ့အခါကြလို့ရှိရင်တော့ပါပတရောကိုဝိသေသနာပါပေါ်ဟုတတိဝဲကြတိတတိဝိပံဝိသေသပုဒ်တို့ကိုခြေဆိုလို့ရှိရင်ပါမနဲ့ပစ္စည်းနဲ့ပဲကြံမှာပေါ့ပစ္စည်းနဲ့ပဲအဲ့တော့ရုပ်တွေ့ဖို့ဝိဇ္ဇူတိတဲ့အခါမှာတော့အဓိကကြတဲ့ဝိသေသနာပါပေါ်ကိုပဲဒီမယ်ပေါ့နော်ဝိဇ္ဇူဆိုတဲ့အခါမှာတော့ကစ္စည်းအတိုင်းသဗ္ဗေဣမေပါပါအယံဣမေသံဝိသေသနာပါပေါ်တိပါပတရောဒီလိုဆိုမှာပေါ့ကဲဓမ္မိုက်တော်နဲ့လည်းဒါဆိုလို့ရှိရင်ပါပတရောကိုကစ္စည်းအတိုင်းဝိဇ္ဇူဆိုမယ်ပြီးတော့ပို့ခွန်းမယ်ပြီးတော့ကျုပ်တတ်မယ်ပေါ့နော်အမကျန်ပါပတရောသဗ္ဗေဣမေပါပါအယမိမေတံဝိသေသနာပါပေါ်တိပါပတရောသဗ္ဗေ
Tapi long zong do imi, idu do di papa, yomadu do di, yan idu di imi, then yomadu do te, we di di na, tu apien, wa da long yi papa, yomadu di, idi toja, papa dero, papa derami, papa deroga, papa boni, derapisi ru banta do, we di da de de di, papa derogu, we di di na, papa. Papa di who the day waja di, we anajaro o anajaro the bureau we did the nave, so I'm out of here. Anajaro. We did not do have your babo, you madu di idiot, yen and I always would. The mafia. Ama, or papa de rogo, we did the na, papa di who the day waja di, we did the na. We did the na to Abin Babo di Yoma do the Idi Adi Ian and I. We did the Dara de me diki Dara. We did the Dara de me diki yaka who do dopin. We did that and then I Babo now. Dara busy that did that we bet your lobas are who do dopin the da did and the da bopin. And we did that Baba Bo Baba Oba. The day we bear, the day we bear, we did that bodo gochi, we did that bodo chi bio, chi lion, papa, a derae, asu yawa, papa dera, aramanang, a dita, di we bego, or bu, ra queen chick, papa deroga, be wapia. Papa deroga, be, rather be seen able. There might be seen a solution, a detainer. Tapi ini bapa ayam ini dah hujan jenah bapa di bapa derong. Bapa derong bapa demo. Aku bapa demo ne suam. Okay. Kau yang nak bapa demo. Cuba dia. Bapa demo. Tapi ini bapa ayam ini dah hujan jenah bapa di bapa demo. Tapi ilang zong kau ini itu roti. Papa yoma duro di, ayang idu di imetan I yoma duro te, witete na tu aphe, papa yoma duro di idi tojao, papa tamo mi I, papa tamo di, papa po ne, tamabisi pauta to, witete ta tade po di, papa tamo gu, witete na papa hu, tade waja di, We did the na to our pit, papa, your madu di, idi ati, and then I, we did the tra temitiki ye tato pit, papa po now, tamabisite, did we might your lobas at those she, did that the rabo pit, today e we bat, we did the napoto go che. So papa tamo ya bisu nange ti te tv ba ku op yu ma khwin che ka papa tamo ga pi i ba bya da lo da so lo shin papa de ro papa tamo papi bi ko le di dai ba papi yo le di dai ba papi tho le idika pi sin ne so lo shin papa ne idika ne paung yu ba mo no pa khwin che ka papi yo so lo shin pa khwin che ka papi ya phin ma mo no itha pi sin ne so lo shin papi Tolu sih mak mana, dahlo tidak ada biar mana, kerubah diri desa dia. Desa dia, kalau tu malay, kalau video subjek mana? Tapi ini bapa, ayah ini dah udah dina bapa di, bapa dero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 , bapa dera, bapa dera, bungli, itu lene bungli, tuju siapa mana? Udah tadi dera dema ini ka iya itu, isyang di tuju web mana bapa, okay. Kesini macam biasa mana? Tetapi tu cuma tu terle. Adiko balon tu di. Ini tu cang. Papa demo mi. Papa demo balon cuma tu.
当然有嘛多都爸爸的肉家的不要爸爸就不要家的哎都不要都有嘛多要家的爸爸的肉家的都有嘛多要家爸爸的肉家的哎，都啊，这多啊，地高地的，是不是？这多地，地爸爸在那拆的嘛，不能比到油麻的路路票，爸爸的麻家了。哎咯，那个花麻写的，哦，出票的，哎，今天嘛，就那东游写不啦？啊，东游写的，我啥个？地爸爸是不是？油麻的，我那没伢白帮了。茱莉亚森的那是不是？我那个巴莱是不是？茱莉亚森，我那个那是不是？爸爸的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 爸爸为的那不嘛是路线地带走的嘛呢悠悠是路线我们嘛悠悠为的在出家的出不了是路线我们嘛爸爸有嘛的都拉住是路线高的都哎呦哎你高的都地下线高的是路线拉住的咯蒙月高度啊那么比现在东来比是路线拉住的猫是路线高速路不哎路牛不呢啊地带为爸爸是路线的爸爸有嘛的啊爸爸有嘛的老的卡爸爸的猫不也有马度爸爸的猫也有马送到度哎呦没有东西快了不能哎呦一滴个见了一滴个都一样都一差多少我还没有骗我们对吧把那东西出去先但妈的心里打了不住大的不能弄快了的爸爸也爸爸的大爷的妈的都没有快了不能那我一滴个一样一差多不快不他们အမြင့်ဆုံးကိုပြောတဲ့အခါမှာအမြင့်ဆုံးကိုပြောတဲ့အခါမှာအိယဣထနဲ့ရှင်နဲ့နေတဲ့ရှိတယ်ပေါ့နော်အခုသုံးမျိုးကတော့ပါဘောပါပတတော်ပါပတမောကတော့ဒါသုံးဆက်ဒါထင်ရှားတယ်ပေါ့နော်နောက်တနည်းအားကြတော့ဗာလဲဆိုလို့ရှိရင်အိယနဲ့ဣထနဲ့အိယနဲ့ဣထနဲ့သုံးတာကိုလည်းရှိသေးတယ်ပေါ့အိယอียะเนี่ยลงเนี่ยဆိုလို့ရှင်ဒုတိယဆင်ဝိသေသနာပေါ့အိဋ္ဌာเนี่ยลงเนี่ยဆိုလို့ရှင်အိဋ္ဌာเนี่ยลงเนี่ยဆိုလို့ရှင်အလွန်ဆိုဝိသေသနာပေါ့เนาะတတိယဆင်ဝိသေသနာပေါ့အဲ့တော့อียะอิฐะကိုခဏထားလိုက်ပေါ့เนาะဒီမှာอติเตยนะปาเปฏโธဆိုอติเตยะဆိုတော့အလွန်ဆိုဆိုတော့ဒါဟိုဖြစ်သွားပြီပေါ့เนาะအဲ့တော့အိယကနံပါတ်1အိဋ္ဌကနံပါတ်3ပေါ့နော်တရကနံပါတ်2တမကနံပါတ်3ဣတိကနဲ့သုံးတာတော့သိမရှိဘူးပေါ့နော်အဲ့တော့တမိုင်းတော်နဲ့နားလည်ပြီလားတမပြန်ဝိသေသမှာပစ္စည်း5မျိုးရှိတဲ့အ ਨੇ ဣတိကကိုခြံပြီးတော့ဟိုဝိသေသလို့ပြောပြီးတာ ਨੇ သာမင်ညဝိသေသဆိုလို့ရှိရင်တော့ရှိတဲ့ပုံအတိုင်းပဲပေါ့နော်ပါပါဆိုရင်ပါပါတိုင်းပဲပါပစ္စည်းမှာအသက်နဲ့ဝိသေသပေါ့ဒုတိယဆင့်နေနဲ့ဆိုလို့ရှိရင်တော့တရပစ္စည်းနဲ့ပါပတ်တော့ပေါ့အလွန်ဆိုးအသာဆိုးပေါ့နော်အဲ့ဒါဆိုလို့ရှိရင်တော့တမပစ္စည်းနဲ့အဲ့ဒီတရနဲ့တမနဲ့မခွဲဘဲနဲ့အိယနဲ့အိထနဲ့ခွဲတယ်ဆိုလို့ရှိရင်အိယသည်နံပါတ်1အိထသည်နံပါတ်3ပေါ့နော်ဒီမှာဖြစ်ကဲဒါတော့ဘုဒ္ဓဘာသာစမုပ္ပါဒ်မှာတော့ဒီတိုင်းလာမမေးပါဘူးကဲဒါဆိုလို့ရှိရင်ဒီသူ့မှာသွားတဲ့အရာရှိသေးတယ်ပေါ့နော်ပါပတ်တော့ပါပတ်တာပါပတ်တန်ဒါကကျွန်တော်ဘာပြလဲဆိုလို့ရှင်လေသုံးပါးစလုံးရှိနိုင်တယ်လို့ပြောတတော်ပြီအဓိကောပါပတံမောပါပတံမပါပတံမအဲ့တော့ဒါတတော်ပြီအဓိကောဆိုတာဒီရုပ်မှာဆိုသောသူလို့ပြောတဲ့အတိုင်းပါပဲပေါ့နော်ဓမ္မပစ္စည်းနဲ့ပြတယ်ဣတိကပစ္စည်းနဲ့လည်းပဲပါပိတိကောပါပိတိကပါပိတိကံလေသုံးပါးလို့ရှိတယ်လို့ပြောပါပိယောပါပိယပါပိယံဣယပစ္စည်းနဲ့လည်းလေသုံးပါးလို့ရှိတယ်လို့ပြောတယ်ပါပိထောနဲ့လည်းပဲပါပိထောပါပိထာပါပိထံအိဋ္ဌပစ္စည်းနဲ့လည်းသုံးမျိုးလို့ရှိတယ်လို့ပြောတယ်ပေါ့နော်အတိသေနပါပိထောပါပိဋ္ဌတရောအဲဒါအတိတေနပါပိဋ္ဌကိုကြည့်ပြီးတော့အိဋ္ဌပစ္စည်းကိုဟိုအလွန်ဆိုးလို့ဒီလိုမျိုးသ
သုံးတည်းရပါเนาะအဲ့တော့တရနဲ့အီရနဲ့အီထနဲ့ခွဲတယ်ဆိုလို့ရှိရင်ဟောအီရနဲ့အီထအစပြောတဲ့ဒုတိယအဆင့်ဆိုလို့ရှိရင်အီရတတိယအဆင့်အမောအသာဆိုးဆိုလို့ရှိရင်တော့အိထပါเนาะအဲ့ဒါပြီးတော့ပတုတရောအသွားတော့ပါเนาะအာပတုတရောပတုတရောပတိတိကောပတိယောပတိထောသဗ္ဗေသအတိနဲ့ဝရောဝရတောဝရတမောဝရိတိကောဝရိယောဝရိထောပါเนาะအေဝံပဏိနာတရောပဏိတတမောသိပြီးတော့ဟိုဟာမျိုးမဖြစ်တော့ဘူးပေါ့နော်မထူးခြားပါဘူးအဲ့တော့ရုပ်အတွက်ကကစီတိုက်ပါပဲအဲ့တော့လာပြီနောက်ထပ်ရူပသတိပါသူမပြီးသေးဘူးသဗ္ဗေဣမေပါပါဆိုတဲ့နေရာမှာဗုဒ္ဓါပေါ့ဒီလိုလေလူကြီးတွေကြီးပဲပေါ့အယံဣမေတံဝိတေတေနဝုဒ္ဓောအဲ့ဒီအထက်မှာမှဒီလိုကတော့အကြီးဆုံးပါလို့ပြောအဲ့ဒီအခါမှာဆိုလို့ရှိရင်တော့ဗာပစ္စည်းတဲ့ဆိုလို့ရှိရင်ဣယပစ္စည်းအိဋ္ဌပစ္စည်းတဲ့မယ်ပေါ့အဲ့တော့အိဋ္ဌပစ္စည်းတဲ့ပုံစံနဲ့သူလာပြီဥဒ္ဓနောနံနံမှာပြောခဲ့တဲ့တိုက်ပေါ့ဝုဒ္ဓတသောဤထေသူဤအိဋ္ဌပစ္စည်းတို့ကြောင့်လေဝုဒ္ဓတကိုဇောပြုမယ်ပေါ့အဲ့တော့သဗ္ဗတေဝဝုဒ္ဓတတ္တသာဇောဟောတိဤအိဋ္ဌပစ္စည်းတေသူတဲ့ပစ္စည်းသူတဲ့ဇေယောဇေထောတဲ့အဲ့တော့ဇေယောဇေထောဟာဇေယောဇေထောဟာတမိုက်တော်အင်းမြင့်အာရတယ်ဇေယောဇေထောပေါ့နော်ဇေယောပဲကြည့်အောင်အာဇေယောပဲဇေယောပဲကြည့်အောင်ဘာပုတ်နဲ့ဘာပစ္စည်းပေါင်းထားတော့ဇေယောကအိယာအိယာနဲ့ရှေ့ရဝုဒ္ဓနဲ့ဝုဒ္ဓနဲ့အိယာနဲ့ပေါင်းထားတာဗျာဝုဒ္ဓနဲ့အိယာနဲ့ပေါင်းထားတယ်အဲ့ဒီအတွက်ကြောင့်ဟိုအိယာဒီဝိသေသနာလို့ပြောတဲ့အတွက်ကြောင့်ဝိသေသနာကိုဝိသေသနာဝုဒ္ဓဝိသေသနာဝုဒ္ဓဇေယောပဲပေါ့နော်ဝိသေသနာဝုဒ္ဓဇေယောပေါ့နော်အဒါတော့အကျင်းပေါ့အဲဝိဇုဆိုတဲ့ခါဆိုလို့အဲရုပ်တွေ့တဲ့ခါတော့ဝိသေသနာဝုဒ္ဓောလို့အဲဝိသေသနာဝုဒ္ဓောလို့ဦးဇင်းတို့တည်ပြီးတော့တွေ့မယ်ပေါ့နော်အဲဟိုဝိဇုဆိုတဲ့ခါမှာကြားလို့ရှင်တော့ရူပတ္တိရပြတဲ့အတိုင်းဒီမှာသဗ္ဗေဣမေဝုဒ္ဓာအယံဣမေသာဝိသေသနာဝုဒ္ဓောတိဇေဇေယောပေါ့နော်အဲ့ဒီတိုင်းဆိုပြီးတော့တွေ့မယ်အဲ့တော့သူကထူးတဲ့ခါကဝုဒ္ဓကိုဇာပြူပြီးတဲ့အခါမှာဦးဇင်းတို့ကဘလို့ဖြစ်သွားလဲဆိုလို့ရှင်ဇာနဲ့အီရနဲ့ဖြစ်သွားတယ်အဲဆိုလို့ရှင်ပုံမှန်တိုင်းဆိုလို့ရှင်ရှေးအာသရကိုခြေနောက်ဤကိုဤဥပကတိပြုဆိုတာဒီဘယ်သူနဲ့လုပ်တာလဲဆိုလို့ရှင်တရတရီအတရတရီလောဘတရီမဟုတ်ဘူးတရလောဘမှာဒေသပစ္စည်းတိမဲ့တရလောဘဤဥပကတိနဲ့ဤတရကိုခြေနောက်ဤတရကိုဤဥပကတိပြုလို့ဒီလိုဆိုရပေါ့ဒါပေမဲ့အဲ့ဒီမှာပါလေတုတရာကတားမြင့်ထားသောကြောင့်မလို့ရတဲ့ဟာလည်းရှိသေးတယ်ပေါ့နော်ဘာလို့တားမြင်တာလဲဆိုလို့ရှင် तू ကပကတိပြုတ်တယ်ဆိုတဲ့အခါကနောက်ထပ်တစိုးတစ်ခုပြောင်းလဲလို့မရအောင်ခြေချင်းပကတိပြုတ်လိုက်တဲ့ဟာတွေရဲ့သဘောကတကယ်တော့ဘာလို့တားမြင်တာလဲဆိုလို့ရှင်ခြေဓာတ်တွေပြောင်းလဲတာတွေနောက်ထပ်ဘာမှမလုပ်ပါနဲ့တော့လို့ပြောတာဒီဘာပဲလဲဆိုလို့ရှင်ပကတိပဲဦးဇင်းတို့တရာပကတိပြဇနေတို့တရေကွက်စီတို့မှာဦးဇင်းတို့သင်ခဲ့ရပြီမို့လားပြီးနောက်တဲ့အခါမှာခြေချင်းလာချင်းပြုတ်ချင်းတို့ကိုတားမြင်လို့တဲ့အတွက်ကြောင့်ပကတိပြုတ်ပါသည်ဒီလိုမျိုးတရနှောင်းတဲ့အခါမှာစီရင်တဲ့ခြေချင်းလာချင်းပြူချင်းကိုစီရင်တဲ့သူတွေကိုတားမြင်ပါသည်လို့အဲ့လိုပြောခဲ့ပြီပေါ့အဲ့ဒါဒီပကတိရဲ့သတ္တိပဲပကတိပြုတ်လိုက်ပြီဆိုလို့ရှင်ဒါလို့လို့မရဘူးအဲ့ဒီအတိုင်းပဲတရလောဘမာဒေတာပစ္စည်းတွေတရလောဘပိသူပကတိနဲ့လေပကတိနဲ့လေဦးဇင်းတို့ကပကတိပြုတ်လိုက်တယ်ဆိုလို့ရှင်လို့လို့မရတော့အဲ့တော့အခုကဦးဇင်းတို့ကဒီအီကိုဘာလုတ်ချင်တာလဲဆိုလို့ရှင်ဇေရောဖြစ်ဖို့အတွက်အေပြုတ်ရမှာလေအဲ့တော့ပကတိပြုတ်လိုက်ပြီဆိုရင်ဒါလုတ်လို့မရတော့ဘူး။ဒါပေမဲ့ဦးဇင်းတို့ရှေ့မှာတွက်ခဲ့တော့ကနန်းမှာခြေပြုတ်မှာတွက်ခဲ့တော့ကတလာလောဘမှာဒေသပစ္စည်းနဲ့တလာလောဘပြုတ်ပကတိဦးတော့ရှေ့တရာကိုခြေ၍တုတတာဖြစ်တမြင်ထားသောကြောင့်နောက်ဣတရာကိုမခြေရလို့ပြောတယ်။ဒီမှာကျတော့ဒီမှာပြတာဒီတိုင်းမဟုတ်ဘူး။တရာလောပါဒီလုတ်တည်တရာလောတလာလောဘအစရှိတဲ့လုံလုံမှာပေါ့တုတ်ငယ်နေနာတုတတာကတမြင်ထားတဲ့အတွက်ကြောင့်လောပံအကတ်တော်လောဘံအကတ်တော်တဲ့အဲ့ဒီသုံးတဲ့ခြေချင်းကိုမပြုတ်ပါနဲ့တော့တဲ့အဲ့တော့တဏ္ဍလောဘသို့မစီရင်ဘူးမခြေဘူးဆိုလို့ရှင်တုတ္တရာပြောအဲပကတိပြုတ်တာဒီပြောစရာတော့မလိုတော့ဘူးပေါ့နော်အဲ့တော့ तू ကလောဘံအကတ်တော်တဲ့တဏ္ဍလောဘသို့နဲ့တုတ္တရာကတားမြင်ထားတဲ့အတွက်ကြောင့်လောဘံအကတ်တော်ခြေချင်းကိုမပြုတ်လို့ပါနဲ့တဲ့အဲ့တော့ဘာနဲ့ခြေရမလဲဆိုလို့ရှင်တရာတရေလောဘံသို့နဲ့ရှေးတရာကိုခြေပြီးတော့မှကွာဆတောင်းနံလုတ်တွေသို့နဲ့နောက်ဣတရာကိုအေးအောင်ပြုတ်ဒါဆိုလို့ရှင်ဦးဇင်းတို့စီရောပြေရောပေါ့နော်ကဲဒါဆိုလို့ရှိရင်ဘာကြောင့်ဟိုမာတို့ကဟိုတမင်ညပဲ
Nam bisama bai ma ujin lo su ro su khe li me yu ro twa khe li me a chin lo ujin jo ro ma jo la bu a chin lao ro twa khe li me po no a di twa khe de ka ma tala lo bo tu ye tu de da ta myin tha de ha ku su khe li me dai me di lo myu ba chang ta myin le so da pyo khe chin ma pyo khe li me a lo tu de da ba lo ta myin le so lo shin pagati pyu bi so lo shin ta cha lo lo ma ya a khu a ta cha pyaung lwa ma mho lo pagati pyu lo ma ya a twa chang tala lo bo tu thong de flow ku tu de da ka ta myin lai da po no แกทําไมโดยเหมือนตะบอบออกอีล่ะตะมาเฮ้ยยะยะณะลงอะยะณะลงโดยพอลาได้มั้ยลิตะมาอ๋อตะมาตะมาตะมาเตติพี่พะ तू อ่ะไม่ทู้တော့หรอกไอ้ห่ามาดิมา तू ดิอเซนมา तू ไม่แทบจะတော့ล่ะตะมาตะมาติพี่พะตั่วไล่เอามะล่ะพะแกบ่ไม่วิจุซုံเลยวิจุซုံပြီးတော့အနက်ပေးမယ်အနက်ပေးပြီးတော့မှပုတ်ခွဲမယ်ပုတ်ခွဲပြီးတော့မှရုပ်တွက်မယ်ရုပ်တွက်တဲ့အခါမှာတော့ဝိသေသိဏဝုဒ္ဓဟုတတိဝကြသီးလို့အဲ့ဒီအနေနဲ့စပြီးတော့တွက်မယ်ဟုတ်နော်ဒီမှာဗျာဒီမှာဇေယောဇေယောဇေယောဟာဝိသေသိဏဝုဒ္ဓဇေယောဟာဝိသေသိဏဝိသေသိဏဘယ်လိုလဲဝိသေသိဏအထူးအဖြစ်ပေါ့ဒီမိုင်းဟုတ်အထူးအဖြစ်ပဲဒီမှာဝိတေသိဏအထူးအဖြင့်ဝုဒ္ဓောကြီးသူဒီဇေယောအထူးအဖြင့်အထူးအဖြင့်ကြီးသူကြီးသူဇေယောကိုအတမိတ်ဇေယောဟောရဲအနက်ကအကုန်လုံးဆိုရလားတမအောဟိုဟိုတိုင်းဆိုတာအရင်အိပိတာဝိတေသိဏဝုဒ္ဓောဒီဇေယောအဲ့တိုင်းဆိုရမှာလေဟောအကုန်ပြည့်ဆိုရမှာတမတမတမလားဟောဆိုမယ်ဗျာအဆိုရှင်တပ်ပေးဒီနာလေးခင်ဗျာတပ်ပေးအလုံးစုံကုန်သောဣမိဣသူတို့တိဝုဒ္ဓကြီးသူတို့တိအယံဣသူတိအယံဣသူတိဣမေတံဣကြီးသူတို့ထေဝိတေတေနအထူးအဖြင့်ဝါတလွန်၍တလွန်၍ဝုဒ္ဓကြီးသူတိဣတိဣတိအဣတိဣတိဣပါလေဣတိဣဣအာဣတိထို့ကြောင့်ထို့ကြောင့်ဇေယောဇေယောဟာတလွန်၍ကြီးသူတလွန်၍ကြီးသူဇေယောကိုဇေယောကိုဝိတေသိဏဝုဒ္ဓဟုတတိဝကြသည်ဝိတေသိဏအထူးအဖြင့်ဝုဒ္ဓကြီးသူဣတိအတ္တိဣနေ၌ဣနေ၌ဝိတေသိဣတိတေတရတမိတိကိရိထာဟုသောတုတ်ဖြင့်ဝိတေတေနာဝိတေတေနာဝိတေတေနာအနေ၌ဝိတေတာအနေ၌ဝုဒ္ဓောပုံနောဝုဒ္ဓောပုံနောဣယပစ္စည်းတဣယပစ္စည်းတပြီးလို့ရှင်ဝုဒ္ဓဝုဒ္ဓတသောဣယိတ်ထေသူဟုသောတုတ်ဖြင့်နောက်ဣယပစ္စည်းနောင်သောကြောင့်ဝုဒ္ဓကိုစပြုသာသာပြုနောခေရမယ်ဟောပုပ္ပမတော်တိတမတ်တန်တိဏဝိယောစီဟူသောတို့ဖြင့်အတ္တရမဇာပြီးကိုခွင်ဇာယိစေအကျဉ်ခွင့်ရပြီးသောတရခင်သောဇာပြီးရှုပ်စွာသောအောင်း၌အစင်မပြတ်သာတရတိလောဘံဟူသောတို့ဖြင့်နောက်ဣတရနောင်သောကြောင့်ရှိအတ္တရကိုချေကွာသတဝိနံလုတ်တိဟူသောတို့ဖြင့်ရှိအတ္တရခြေပြီးသည့်ရှိသောနောက်ဣတရကိုအေအတဝံပြုနောနေပရယုတ်တုသောတုံရင်ဇာနောက်ဤသူကဆိုရင်ဇေယနောပရတွေ့ဘဝဋ္ဌာနေသောတုံဖြင့်ယာယတတိတတိဘောယလာဇေယဖြစ်မပြအဲ့မတတိတနံငဲ့တိတေတိဘကိုအောပြုယာခွင်းချေကဇေယောကပြီးပါဗျာဇေယောကပြီးအဲကိုရနောဇေထောတမတမကဇေထောတဘေအိမေဝုထာအယအယိမေတံဝိတေသိဏဝုထောဝုထောဝုထောတိဝုထောတိဇေထောပါဗျာအဲ့မှာကျတော့တဘေလို့ဆိုကိုတော့အိမေဤသူတို့ဒီဝုထောဝုထာကြီးသူတို့ဒီအယဤသူကအိမေတံဤသူတို့ထက်ဝိတေသိဏအထူအဖြစ်ဝုထောကြီးသူဒီဣတိထောကြောင့်ဇေထောဇေထမိအဇေထောကိုဝိတေသိဏဝုဒ္ဓောဟုတတိဝကြတိဝိတေသိဏအထူအဖြင့်ဝုဒ္ဓောကြီးသူတိဣတိအဋ္ဌေအနန္တ၌ဟောဣအနန္တ၌ဝိတေသိတရတမိတိကိယိဋ္ဌာတုတ်ဖြင့်
Water now, eight up you see out. Water now, eight up you see that. Did that we were dear Lobasa, though she did the data on the dark the day we bear, we did the Napo do Gucci, we did the Napo do Gucci, be no ma Zapumada. Water does all eat it to the topi, water go, Zapu, be no ma, Tradri Lobang dot topi, she other Gucci, you know what? อีดูมากว่าซาตะวันน่ะลุเตหูดอตุภิเนาอีตระโกเออัตวะปิเอซาตุกะเอซาตุกะเอซาตุกะซออ๋อเซทายาวาเนี่ยนางเงตีเตตีวิบัคโกออปิถาขวัญฉิกะเซทอกะปีอีบาเปียซาตอกะปีทีละสรุปเสียงเนาะดีนายกเนี่ยเราตะบออียาอีทาปิสิจองวิเศษาเนี่ยมาตะถาได้อียาอีทาปิสิจองอยู่ดาเลยยายบ่เนาะเออเราชื่อตัวอ๋อปะทะทะตะโลสาเนี่ย အဲ့တော့ဒါကြတော့အိယအိတာပစ္စည်းအဓိကတော့လို့ပြောတဲ့အတွက်ကြောင့်အိယအိတာပစ္စည်းဒုတ်ကြောင့်ဆိုတာလိုက်လာမယ်ပြီးတော့သူကဘာလိုက်လာသေးတယ်ဆိုရင်ဇောစာပြုပါလိုက်လာတယ်အဲ့ဒီအတွက်ကြောင့်ပသထသရိုင်းတစ်ခုလုံးကိုသလဲပြုမယ်ဇာလဲပြုမယ်ပေါ့အဲ့တော့သေရောသစ်ထောဇေရောသစ်ထောဆိုရင်အဲ့တော့ပသထသရာနဲ့ဆိုလို့ရှိရင်နှစ်ခုဖြစ်တာပေါ့အဲ့တော့ဟိုဝိဇုစိတ်ကတော့ဝိသေသနာပသထောအထု
เซโยเซโทอธุอาภิชิมะอะตุรุติโลยามาปะเนาะเออแล้วอเจวิจุโซโลษิยเนาะอะยินสปะตัตโทอะยินสปะตัตโทตัปเปอิเมปะตัตถาอะยินอิเมนวิเตเตนะปะตัตโทเตอะแล้วโหชิมะอะโซลูโซราเดเวปออะยินสปะตัตโทอะยินสปะตัตโทตัปเปอิเมปะตัตถาอะยินอิเมนวิเตเตนะปะตัตโทโลอะเจซัวปออะแล้วดาแลเบอะจินโลเตโยเตโทเรกะเซโยเซโทอะรอปูซันตุตุบาเบโหดะโกซาปิฏาเนปะตัตถะโก ซาบิดาเวทูเลยสรแล้วเซียวเซทอมาด้อเราเตยอเตทอเรกะเตทอกูต่อยมั้ยบ่เนาะอะวุจูอะวุจูสู่อันแลไปได้คามาတော့อศีไปပြီးတော့ยุบด้วยได้คามาတော့วุเสเตนะปะตัตทอลูกต่อยมั้ยบ่เนาะแกตะไมดอนเนี่ยสุไลเตทอเด่นๆอย่าเตียนอย่านาดองจีอูมั้ยเปียเออๆอะล่ะสู่โลษิยอ่าตะไมดอนมู ใช่มั้ยเตียปัตตัฏฐะเป็นเนาะเตียเออเออเฟทโทรดิทําไมติดทองเนาะเตียเตียเนาะอืมติดทองตัดไปอีเมติดทองอะยังอะยังซะนี่ซะสมมั้ยดิอะยังซะปัตตัฏโทอะยังซะปัตตัฏโทตุบิดาทําไมอะยังซะใช่มั้ยดิมาดิ อ๋อเดี๋ยวมาเตือนเลยอ่ะอ๋อเดี๋ยวมาย่าเลยอะยินสาปัตตัฏโฐอะยินสาปัตตัฏโฐตัปปิอิเมปัตตัฏฐังอะยังมิอิเมตังวิเตเตนะวิเตเตนะปัตตัฏโฐติเตยอลงมาล่ะเตยทอไปตรงนั้นเตยทอเตยทอเตยทอปัตตัฏโฐติเตยทอ อเยสาอิตุติเตปัตตัฏโฐชิมุอัตตุติอเยสาอิตุติเนปัตตัฏโฐชิมุอัตตุติตัปเปอะนงสงกองตองอิเมอิตุโตติปัตตัฏโฐชิมุอัตตุโตติอะยังอิตุกาอิเมตังอิตุโตเถวิเตเตนะอะทุอาภิปัตตัฏโฐปัตตัฏโฐชิมุอัตตัฏโฐชิมุอัตตุติอิติทุติทำไมทำไมทำไมขณะขณะยะถาบ่าว တကယ်တော့ဝိသေသနာအထူးအပြင်ပသက်တော်ချီးမွမ်းသူဆိုတော့တစ်ဖြတ်အီးဖြစ်နေရပေါ့ဒိဗ္ဗံမပေါ်လို့အဲ့ဒီအတွက်ကြောင့်ဒီလူကလည်းချီးမွမ်းအတယ်ဒီလူကလည်းချီးမွမ်းတယ်ဥပမာဆယ်ယောက်ရှိနေအကုန်လုံးကသူကဒီလူကလည်းချီးမွမ်းစရာကောင်းတယ်ဒီလူကလည်းချီးမွမ်းစရာကောင်းတယ်လို့အဲ့ဒီသဘောကြတော့အရင်စပသက်တော်အရင်စပသက်တော်နဲ့ပြလိုက်ပြီးတော့မှအရင်အိမေတန် วิเศษเนี่ยปัตตัฏโฐดีลูอารมณ์แท้มาတော့ดีลูก็တော့ชิมวนเสียอกางซုံးบาလို့เทพเลยอ่ะอย่างอิเมตันวิเศษเนี่ยปัตตัฏโฐလို့အဲ့တော့วิเศษเนี่ยปัตตัฏโฐဆိုလို့ရှင်အဆုံးပိုင်းလေးပဲပြောတယ်လို့ဖြစ်နေရပါတော့စကားဆက်ဆက်မမိပါဆိုလို့ကိစ္စဆရာရူပတိတိဆရာတခါတည်းဒိဗ္ဗံပေါ်လို့ဟောဝိဇုပြုတဲ့ခါမှာအရင်စပသက်တော်အရင်စပသက်တော်သဗ္ဗေအိမေပသက်တာအယမိမေသံ
အကျံဣမေတံဝိသေသနာပတ္တထောလို့ဒီလိုဥပ္ပယဆိုတယ်တကယ်တမ်းရုပ်တွဲမဲ့ဥပ္ပယစေသည်ဝိသေသနာပတ္တထောပေါ့ကဲတမိုင်းရှေ့ဆက်ဆိုဣတိထောကြောင့်တက်ထောဣတိထောကြောင့်တက်ထောအထူးအဖြစ်ချင်းမွန်အတူတည်းတက်ထောကိုဝိသေသနာပတ္တထောကိုမိုင်းကိုခုတ်လေဟုတ်တယ်မတက်ထောကတက်ထောကပတ္တထပုံနဲ့ပတ္တထပုံနဲ့အိဋ္ဌပစ္စည်းတောင်းထားသောဝိတေတအဲ့ဒီပတ္တထောကိုဝိတေတေတံပတိထောဟုတတိဝကြသည်ဝိတေတေနာအထုအားဖြင့်ပတ္တထောချင်းမွန်အတုတိဣတိယတေဣယနေ၌ဣတိယတေဣယနေ၌ပတ္တတသောသဟုသောသုံးဖြင့်ပတ္တတအနေ၌ဝိတေတတဟုတ်ပတ္တတသင်္လာကြဝိသေသနာအနေ၌ဝိသေသနာအနေ၌ပဋိဒါပစ္စည်းတရားပါလေဒီမှာဟောတင်လာတယ်အော်ပြီးတော့မှာပါပဲဟိုကနေမှာအဲ့ဒါဝိသေသဝိသေသဝိသေသတရတမိဝိကိရိတ်ထာဟုသောသို့ဖြင့်ဟုတ်လားဝိသေသတရတမိဝိသေသတရတမိဝိကိရိတ်ထာဟုသောသို့ဖြင့်ဝိသေသနာအနေ၌ပတိပတ္တထပုံနောင်အိဋ္ဌပစ္စည်းသက်ပေတံဝိပတိရောလောကသာသုံးနိုင်ရှိသောတေတံတတအဘောဖြစ်တည်းဤဝိပတ်နှင့်ဝိသေသနာပုတ္တို့ကိုချေလို့ရှိရင်ပေပတ္တထသောစဟုသောသုံးဖြင့်ပတ္တထကိုနောင်အိဋ္ဌပစ္စည်းကြောင့်ဆိုတာလေးထက်ဆိုလိုက်ပါဟုတ်ပါဆိုင်ပတ္တထသောသဟုတော်သောပြေနောအိဋ္ဌပစ္စည်းကြောင့်အိဋ္ဌပစ္စည်းကြောင့်ပတ္တထကိုသပြုသာသူလည်းလို့ရှင်သာအိဋ္ဌပစ္စည်းပါလေဒီမှာသာအိဋ္ဌပစ္စည်းပါလေဆရာသာအိဋ္ဌပစ္စည်းပါလို့ရှင်အေဝိုတိပြုရမှာဆိုတာသာခွင့်အကျွင်ပြီးတော့မှကောသတဝေနံလုပ်တွေ့ဖို့တော်သောပြေဤကိုတရလောဘံဟုတော့သုံးဖြင့်နောင်ဣတရာကြောင့်ရှေ့ကာသလာကိုခြေ၍ဤကိုခြေပဲနောင်ရှေ့အာသလာကိုခြေကွာသတဝေနံတော့တဲ့ဟုတော့သုံးဖြင့်ဤကိုအေပြုဥဒရှင်တာအေဒုကံတေထရပါပြီးတော့မှနိုင်ငယ်တိတဲ့ဒီဘက်ကိုအော်ပြုတေထောကပေးပါဗျာတတော်ကပြီအဲ့တော့ဒါဆိုလို့ရှိရင်ဦးစင်းနည်းနည်းသင်တာမြန်သွားရင်ပါပေါ့နော်အဲအဲ့ဆိုလို့ရှိရင်တမိုင်းဒေါ်နေဆုတက်ရပြီလားရပါပြီဗျာအဲဒါဆိုလို့ရှိရင်သေရောသေရောတင်ပါဗျာသေရောအယေစာပတ္တတော်သဗ္ဗေဣမေပတ္တတော်အယမိမေတံဝိတိတိသဗ္ဗေဣမေပတ္တထာဗျာပတ္တထာဘဟုဖြစ်ရမှာတင်မဗျာသဗ္ဗေဣမေပတ္တထာအယမိမေတံဝိတိတိနပတ္တတော်တိတေယောလားဗျာသေရောသူကြတော့သေရောလို့မဖတ်ပါနဲ့များတော့သေရောချင်းမွန်အပ်ပြီးအဲ့လိုပဲဖတ်တာများတယ်ဒိုမီဂရုဆိုပေမဲ့ပေါ့နော်ဟိုသေရဲ့အေကိုပဲအဓိကတန်ထွက်တာများတယ်တင်ပါဗျာသေရောကပတ္တထပုံနေဣယပစ္စည်းပေါင်းထားသောဝိသေသတတိပုဒ်ဒီပါဗျာတိယောကိုဝိတိတိနာပတ္တထောကိုတတိဝကြတိဝိတိတိနာအထုအဖြင့်တိယောချိမောအတုသည်ဣတိယတိဤအနေ၌ဝိတိတိတရတမိဝိတိတိတရတမိကိတိယိတ်တာဟုသောသုံးဖြင့်ဝိတိတာအနေ၌ပတ္တထောနာဣယပစ္စည်းသက်တိတံဝိပတ္တိယောလောပါစာသုံးနိုင်ရှိသောတိတံတတာဘူဖြင့်
Today we pay Nepata, we did a photo go cheap. We did a photo go cheap, we all. But that does not also would all do pin. A movie. Thank you, Amalabia. Maya, who put that on an 8 hour channel, but that on an 8 hour channel. Demabia. Really? But that those are who thought be now ea be seen now, though, ja, but that taco, thank you. Be the queen, I dream. That are the real open who thought be now e either now, though, ja, she are the rago, chee. In the pigeon as Roquaza don't a loaded wood or dope pin, she at a raji beat in she now ego e pew. As what that ego get the ya. The yas we in Bradri bow or tiny wood or dope pin, ya eat the daddy boy ya la. Nang it the daddy we bago or pew the yoga be bab ya. Yoga be. Then the beer on me, oh, media. Any we do a jarija, she eat I may. Oh, yet I am a labia. Oh, petty, Daro, Gisolumulu, Gisolumulu, da song so kind of. Some of my PV, ye jump chill up resolution, with it in a battle, with it in a wood or jar, egg that I may be the one. I bet a cool TV road down my down, Miss Sovene, a tin low like the solution. Low I, Miss Sovi, my solo bona. အဲ့တော့အဲ့ဒီအတွက်ကြောင့်အစကဦးဇင်ဒီကဒီကျဲထဲမှာပေးဟာဒီမိန်းလဲဆိုတာအဓိကကြတာလဲဆိုတာခွဲခြားထားပြီပေါ့နော်အဲ့တော့ကိုကစမိုးမှာဖြေလို့အစီမရဘူးဆိုလို့ရှင်အဲ့အဲ့ဒီတိုင်ရတယ်ဝိသေသနာပတ်သက်တော့ဝိသေသနာဘာပေါ်ဘာပါတယ်တော့စသစီတရားဖြေရတယ်ပေါ့နော်အဲ့တော့ဒါမှတော့နေဆိုတာရပြီလားသဘောပေါက်ရပြန်ပါပြီဗျာအဲ့တော့ဒါဆိုလို့ရှင်တော့ဒီမှာပဲရမှာရမယ်ဒီက ဒီဝိသေသတတိအပြီးဆိုပြီးတော့ကျုံးမယ်ပေါ့နော်ဒီနန်တို့ကတွေ့ထားပြီးသားဒီဟာတွေကတွေ့ထားပြီးသားပဲဆိုပြီးတော့အဲ့လိုလုပ်ထားတာအဲ့တော့အတိုင်းများဝိုင်းဟောပဲမှန်ရတာများနေပြီမယ်လေအဲ့တော့နောက်ရက်ပေါ့ဒါဒီနေ့တော့ဒီမှာနားအောင်ပေါ့နော်ဦးစင်ပြပတ်တတ်တတ်အေးပတ်